ဒုက္ခဝေဒနာတွေများများဖြစ်ကြည့်ငါလက်ကလည်းငါစကားနားမထောင်တော့ငါခြေတော့ကလည်းငါစကားနားမထောင်သွားခြင်းလည်းသွားလို့မရဟာဒုက္ခဖြစ်ပြီနားလာပြီကျင်းလာပြီမနာခြင်းတို့လည်းမရဘူးနားနေပြီဘာလို့မလို့ဆေးတောက်လည်းတောက်တော့မယ်တဲ့တောက်တော့လည်းစားရဖက်တည်းရရှိနေသေးတယ်မူရာဝေလာအစင်ပြေးမနေဘူးစင်လုံးကျော်ယူပြစ်တယ်လို့ပျောက်သွားတာမဟုတ်ဘူးဟုတ်တယ်မဟုတ်လားဒုက္ခဖြစ်တယ်အဲ့ဒီမှာစိတ်ကမချမ်းသာဘူးဟောဒေါမနတပါဖြစ်လာတယ်အဲ့ဒီဒုက္ခနဲ့ဒေါမနတဖြစ်ဖန်များရင်ဒီစိတ်ကမဖြစ်လာဘူးအားနည်းလာတယ်အားငယ်လာတယ်ဘယ်သူမှမခံနိုင်ဘူးနည်းပါပဲအားငယ်ဒီရုပ်မှာဗတိတရားပိုးတွေဝင်လာတယ်ဟာဘာဖြစ်တယ်ညာဖြစ်တယ်ရုပ်မှာဖြစ်အောင်အားနည်းသွားရုပ်အားနည်းသွားရင်ဘာမှမလုပ်နိုင်တော့ဘူးအဲ့လိုပဲစိတ်လည်းအားနည်းသွားပြီဆိုရင်သူမရက်တည်နိုင်တော့အဲ့ဒါဟောဘယ်လိုပြောမလို့ပို့ပြီးတော့နည်းနည်းလေးနဲ့လည်းဝမ်းနဲ့တက်လာတာမျိုးပေါ့စိတ်ကခန္ဓာကြီးမရှိတော့ဘူးအားနည်းတာအားနည်းတော့နောက်ထပ်တစ်ခုလေးလည်းသူကမခံနိုင်တော့သူ့လိုလိုကိုသူအားနည်းနေပြီဟုတ်လားအဲ့ဒီအားရှိအောင်ဘာလုပ်မလို့အားကိုဘယ်ရာကရှိနေတာလို့ဘုရားကတော့စိတ်ကိုအားတကယ်ရှိနေတဲ့ခွန်အားသဘောမျိုးဆိုတော့တတ္တဗလံဝိရိယဗလံတတိဗလံတမာတိဗလံပညာဗလံဆိုအား၅မျိုးဟောတာရှိအမှန်တရားတွေကိုယုံကြည်ရင်အားရှိမကောင်းတာမလုပ်ဘူးကောင်းတာလုပ်မယ်လို့ကြိုးစားမယ်ဆိုဝိရိယရှိရင်အားရှိတတိရှိရင်အားရှိတယ်တတိကအားတစ်မျိုးစိတ်တည်ငြိမ်မှုတမာတိဟာလည်းအားအထက်မြတ်ဆုံးကတော့နောက်ဆုံးအဲ့ဒါပညာအားခုနဘုံဘုံပြောနေတယ်အကုန်လုံးကအဲ့ဒါပညာကိုပြောနေတယ်နော်အဲ့ဒီပညာအားရှိရင်တခါကြီးအားငယ်ရတဲ့ဒီနေ့ကိုရောက်လာအောင်မှကျိုးတော့